ဒံသောရဲ့ညာကြံကာလဝရဏာယီမိနစ်30ချိန်ကစတင်လို့ရန်ကုန်တိုင်းတကုံမြို့သစ်တံပိုင်းမိဘရဲ့သစ်ဆက်လုပ်ငန်းမြေအသက်မွေးကြတဲ့ကိုနိုင်ဦးမအေးသိမိဘရဲ့သစ်ဆက်မိသားတစုဓမ္မဒါနပြုသဖြင့်ဆင်ရင်ကျင်းပါသည့်ဓမ္မသဖြင့်ကိုယခုကမေတ္တာအာသီသမေတ္တာပဌနာနဲ့စတင်ဖွင့်လှစ်ပါပြီ။ဓမ္မသဖြင့်ပွဲအခဲရောက်ရှိလာခဲ့ကြကုန်သောတရားချက်ခင်သူတော်ဆင်ပေါင်းတို့နှင့်တကား30တပုံးရစေမြင့်နာအနန္တစိတ်ချဝလာမှာရှိကြကုန်သောအနန္တသတ္တဝါတွေဘေးရန်ခတ်သိခင်ငင်းကြပါစေ၊ဆင်းရဲခတ်သိခင်ငင်းကြပါစေ၊နှလုံးစိတ်ဝမ်းအေးချမ်းကြပါစေ၊ကိုယ်စိတ်နှစ်ပါးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့မေတ္တာဓာတ်တွင်ဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လိုက်ပါပြီ။ဓမ္မသဘင်စတင်ဖွင့်လိုက်ပြီလို့ဘုန်းကြီးတို့ခန္ဓာဖွင့်ကြောင်းကြည်ညာလိုက်တဲ့အခါမှာပဲရှင်းနိုင်တော့ဖို့ရာ10မိနစ်အလိုလောက်မှာရှိပါလေ။ဘုရားတော်ဟောနေတဲ့ဓမ္မစီရီပေါ့လေဓမ္မအစီအစဉ်ကကဗ္ဗဗုဒ္ဓဘာသာထေသီညီလာခံကြီးမှာတင်သွင်းပြီးတော့ဆွေးနွေးပါကြတဲ့အကြားသွားကြတဲ့ကောင်းစဉ်တွေကိုတစ်ခုချင်းတစ်ခုချင်းဘုန်းကြီးတော်မကျင်းမကျဲပေါ့လေရှင်းလင်းဟောကြားနေတဲ့ဓမ္မအစီအစဉ်အဲ့ဒါဒီဓမ္မအစီအစဉ်ဟာဘာလဲဆိုတော့ဘာဗုဒ္ဓဘာသာဒိဋ္ဌိညီလာခံကြီးမှာဆွေးနွေးဟောပြောချက်များလို့ဒီလိုသေးပဲရပါတယ်။အဲဒီဆွေးနွေးသွားကြတဲ့ဟောပြောသွားကြတဲ့အကြောင်းအရာတွေကဘာတွေလဲဆိုလို့ရှိရင်အသိစိတ်မယ်ဆိုလို့ရှိရင်အလုံးစုစုပေါင်း6ခုရှိပါတယ်။ဘုရားလည်းပဲတချို့ပေါင်းထားတဲ့အတွက်ကြောင့်မလို့ဘုန်းကြီးတို့ဥမာစီဝေးကြီးမှာ4ခုပဲရှိပါတယ်အဲတခုကပါလဲဆိုလို့ရှိဘုဒ္ဓစ်ပရိုပဂေးရှင်းအန်ဘုဒ္ဓစ်ပရိုမိုရှင်းပရိုပဂေးရှင်းအဘုဒ္ဓစ်အန်ပရိုမိုရှင်းအဘုဒ္ဓစ်ဆိုပြီးတဲ့အဲ့ဒါတခုဘုရားသာသနာပြန့်ပွားရေးနဲ့ဘုရားသာသနာပွန်ပြိုးထွက်တဲ့ရေးအဲ့ဒါကိုနှစ်ပိုင်းခွဲပြီးတော့ဘုန်းကြီးတို့နှညရှင်းလင်းဟောကြားထားလို့ပြီးတော့ပါပြီနောက်ကောင်းစဉ်တစ်ခုက Buddhist education and Buddhist protection protection of Buddhism အဲ့ဒီ subject နှစ်ခုကိုလည်းတစ်ခုလည်းပေါင်းပြီးတော့ဘုန်းကြီးတို့ဟိုမှာအစည်းအဝေးကြီးမှာဆွေးနွေးကြတယ်အဲ့ဒီအကြောင်းအရာတွေက protection of Buddhism ဆိုတဲ့အကြောင်းကိုဘုန်းကြီးတို့ရန်ကုန်ရှင်မြို့တော်မှာကုလညပွဲမှာဟောထားပြီးပါပြီ။ကျန်နေတာက Buddhist education အဲ့ဒါလေးကျန်နေတယ်။နောက်ဘုန်းကြီးတို့ပြောပြီးသားတဲ့တခုကနညပြောရတယ်။ Buddhism it is relevant to the present world situation ဘုရားဘာသာတရားတော်နဲ့မျက်မှောက်ကပအခြေသေးအဲ့ဒီအကြောင်းအရာကိုဘုန်းကြီးတို့ညတိုင်းတိုင်းဟောပြောထားလို့ပြီးသွားပါပြီ။အနည်းတော့ကဘုန်းကြီးတို့ဟောတတ်ခဲ့တာကတော့ဟောလိုင်း36မှာ Buddhism in the world peace ဘုရားတရားတော်နှင့်ကပ္ပငြိမ်းချမ်းရေးအဲ့ဒီဘာသာရပ်ကိုရှင်းလင်းဟောပြလို့ပြီးသွားပါပြီ။ဒီကနေ့တော့တရားတိုင်ကုသိုလ်ရဲ့မိဘရိပ်မှာဘာနဲ့ဥဒ္ဓေပြောလို့မပြီးဘူးဟုတ်လားမအေးသိမ့်ပါပါမလည်းဥဒ္ဓပါရေးသိမ့်တို့ရဲ့မိဘရိပ်မှာဟုတ်လားဘုရားသရောက်ကျမ်းနာမကြီးပြီပြီပြောမိမတော်ကြောင့်လူပိသားတွေပြန်ယူသွားမှာဆိုတာတရားကုသိုလ်ဥဒ္ဓမအေးသိမ့်တို့ရဲ့ဒီကနေ့မိဘရိပ်ပွဲမှာတော့ဘုန်းကြီးတို့စီစဉ်ပြုထားတာကBuddhist education ဘုရားဘာသာပညာရေးအဲ့ဒီအကြောင်းလေးကိုဘုန်းကြီးတို့စ
စားကစားပြီးတော့ပြောမှာပါအလွန်ကျင်းပြင့်တဲ့ဘာသာရပ်ဖြစ်ပါဘုရားဘာသာပညာရေးဆိုလဲလို့ရှိရင်လူတကာရဲ့ခေါင်းထဲမှာသိထားနေတာလေးကိုအကုန်ငုံပြီးတော့ပြောပြရမယ်ဆိုလို့ရှိဘုရားဘာသာဘုန်းတော်ကြီးတွေပညာသင်ကြားခြင်းနဲ့ဘုန်းတော်ကြီးများကကလေးတွေဒကာဓမ္မတွေကိုပညာသင်ကြားပေးတဲ့အကြောင်းအရာလို့အဲ့ဒါအကုန်လုံးဒီလိုနားလည်လိမ့်မယ်။ရဗုဒ္ဓရဲ့လက်ထက်တော်ကာလကယဟန်တော်တွေဘုရားခံကနေသင်ယူတာဟာပရိသတ်ကျောင်းသင်ဘုံမရှိပါဘူးပေရွက်မရှိပါဘူးစာရွက်မရှိပါဘူးခဲတံတွေဘောပင်တွေမရှိပါဘူး how to learn education under the guidance of the buddha ဘုရားရဲ့လမ်းညွှန်မှုအောက်ကနေဘယ်လိုသင်တယ်လဲဆိုလို့ရှိရင်နှုတ်ဆက်ကမ်းပြီးတော့သင်ယူခြင်းပဲဘာဘောဘာဝလီလန်နင်ဘောလီဘာဝလီတီချင်ဘောဘုရားရှင်တော်ကလည်းနှုတ်နဲ့ပဲပြောသွားတယ်တန်ဃာတော်တွေကလည်းပဲနားဆိုင်နားထောင်ပြီးတော့နားဆောင်သမျှအကုန်ယင်ထဲမှာသိမ့်ပြီးသားဖြစ်သွားတယ်ဟောဒီပြောလိုက်တဲ့စကားလုံးတွေကိုကဲဆက်ကသံဖန်းလိုက်သလိုပဲအကုန်လုံးဟာမြတ်စွာဘုရားပြောသမျှနားထောင်ရင်းနဲ့နားလည်သွားနောက်ယဟန်တော်တပန်းနဲ့တပန်းလည်းပဲဒီတိုင်းပဲတပန်းကနှုတ်နဲ့ပြောပြီးတော့ပို့ချသွားသင်ချတဲ့ပုဂ္ဂိုလ်တွေကဒီလိုပဲမျက်စိမိတ်နားဆိုင်လို့နားထောင်ရင်းနဲ့ပဲနားလည်းကုန်ကြတာဓဝသီတိဗုဒ္ဓတော်ကနိုင်တွေးသာသာနိဘိက္ခုနောယေမိဓမ္မာပုတ္တိနောဆိုတဲ့စာရှိအရှင်အာဒန္တပြောတာဓမ္မကန္နာ8400တို့တွင်နဲ့ဒွာသီတိဗုဒ္ဓတော်ကနေ4200ကိုဘုရားထံကသင်ယူခဲ့တယ်တွေသဟသာနိဘိက္ခုတော်တဲ့ဓမ္မကန္နာ2000ကိုတော့ဓမ္မကန္နာ2000ကိုတော့အရှင်သာရိပုတ္တမထေရကသင်ယူခဲ့တယ်သာသီတိဗုဒ္ဓတော်ကတိပြန်ပြောလိုက်မယ်။အသာပြန်နေနေမှားသွားတယ်။မြတ်စွာဘုရားတန်ခါ8200သင်ယူခဲ့တယ်။ပြိတ္တကြီးပြန်မှတ်လိုက်။အရှင်အာနန္ဒာသည်ဓမ္မကန္နာ8400ကိုမြတ်စွာဘုရားတန်ခါသင်တာဘလောက်ပါလဲ။8200ကျန်နေတဲ့2000ကိုရှင်သာရိပုတ္တရာတန်ခါသင်တယ်တဲ့။သူ့အသူပြန်ပြောမြတ်ဗုဒ္ဓလက်ထက်တော်ကာလ Buddhist education နောက်မြတ်စွာဘုရားပြိဋိဘံဆံသွားပြီးတော့အရှင်သာရိပုတ္တလည်းမရှိတော့ဘူးရှင်မောဂလံလည်းမရှိတော့ဘူးပထမသင်္ကယနာတင်ပွားကြီးဆင်နွှဲလို့ပြီးတဲ့အခါမှာစီမံဘုံလေးကိုချစ်ကြည့်လိုက်ဘယ်လိုစီမံတယ်လို့ဆိုတော့ညစာဘုရားဟောတော်မူတဲ့တရားတော်တွေကိုနိကေခွဲလိုက်တော့၅ခုရတယ်။ဒီကနိကေ The collection of the long discourses ဘုဒ္ဓအရှင်ကြီးတွေပေါင်းတာ။အဲ့ဒါကိုအရှင်အာနန္ဒာကတာဝန်ယူ၍သတိစင်ဆက်ပို့ချရမင်းစီမနေကေကိုအရှင်သာရိပုတ္တရာမရှိတော်မူအရှင်သာရိပုတ္တရာရဲ့တပည့်ကြီးတွေကတာဝန်ယူ၍တပည့်စင်ဆက်ပို့ချ။တာယုငါချင်းမယုဒ္ဓနိကေကိုတော့အရှင်မကသဗ္ဗကိုရောကြီးကတာဝန်ယူ၍တပည့်တွေကိုပို့ချ။ပရိသတ်ကြီးကုဘေနအုတ်စုယဒီကနိကေကိုကောင်းဆောင်တာကောင်းဆောင်ပြီးထိန်းတာအရှင်အာနန္ဒာနဲ့တအုပ်စုမေဇိမနိကေကိုကောင်းဆောင်၍ထိန်းတာရှင်သာရိပုတ္တရာရဲ့တပည့်များအုပ်စု
တာယုဒ္ဓနိကေကိုဒိဋ္ဌိသောရောက်တာရှင်မကတ္တပရေတပည့်ကြီးများအုပ်စုတောင်အင်ဂေါဒ္ဓနိကေကိုဒိဋ္ဌိသောရောက်တာကအရှင်အနုရုဒ္ဓရဲ့တပည့်များအုပ်စုအစုလေးတွေဖြစ်နေပုံကိုကြည့်လိုက်နောက်ဝိနည်းငါးချမ်းကြတော့ရှင်ဥပါလိကတပည့်စင်ဆက်ပို့ချထိမ့်သိဒီလိုသွားတော့အဲ့ဒီမှာပိဋကသုံးပုံကိုတာဝန်ဝေထိန်းတာအုပ်စုလေးတွေရှိနေပြီနော်အဲ့တော့ပရိသတ်ကြီးဓမ္မစက်ကြသုံးဆိုတာမြတ်စွာဘုရားပွင့်ခြင်းနှစ်လအကြာမှာဟောတာအဲ့ဒီဓမ္မစက်ကြသုံးကိုဒီကနိကေဆောင်အုပ်စုကလည်းပဲကျိုက်လိုက်မယ်ရှင်အာနန္ဒာရဲ့တပည့်တွေမင်းဒီမှာနိကေဆောင်အုပ်စုကလည်းပဲဒီဓမ္မစက်ကြသုံးကြိုက်မှာပဲရှင်သာရိပုတ္တရဲ့တပည့်တွေတာယုဒ္ဓနိကေဆောင်နဲ့အုပ်စုကလည်းပဲဓမ္မစက်ကြသုံးဆောင်ထားတာရှိမှာပဲကောဒကနိကေဆောင်ပုဂ္ဂိုလ်တွေကလည်းဓမ္မစက်ကြသုံးကြိုက်မှာပဲဓမ္မစက်ကြက very popular ကိုအဲဒီတော့မင်းဒီမှာနိကေဆောင်ပုဂ္ဂိုလ်တွေကလည်းတို့ကြတဲ့သုံးတို့နိကေရတဲ့သာယုဒ္ဓနိကေဆောင်ပုဂ္ဂိုလ်တွေကလည်းဒုညာတဲ့သို့ဒုနိကေတဲ့ထက်မယ်အဲဒီလိုတွေလျှောက်လဲထဲလိုက်ရဓမ္မစက်ကြတသုတ်ထဲကနေဒီကလိကေလဲပါမယ်ပြင်းစမနိကေလဲပါမယ်အင်္ဂုတ္တလဲပါမယ်သာယုလဲပါမယ်ဒီလိုတွေမဖြစ်နိုင်ဘူးလားတသုတ်ထဲမှာ၄၅နေရာထပ်နေတာတွေကအဲ့ဒီသိပဲရှိတယ်အုပ်စုလဲထိန်းတာအဲ့ဒါဗုဒ္ဓစ education အဲဒီလိုနှုတ်ဆက်ကံသင်ပြီးတော့ထိမ့်သွားလိုက်တာပရိသတ်ရဲ့သာသနာနှစ်450ရောက်တဲ့အခါကျတော့မှနှုတ်ထဲကစာရီကိုပေးဖို့ရေးတာဗျာသာသနာနှစ်ဘုရားပရိနိဗ္ဗာန်စံပြီးနှစ်ပေါင်း450ကျတော့မှနှုတ်ပေါ်ကစာရီကိုဘယ်ပေါ်ပြောင်းပေးဖို့ပြောင်းတာဒါပညာရေးစနစ်တစ်ခုဖြစ်သွားရောရေးရတာပရိသတ်ရဲ့ကညစ်လိုလာတယ်ပေလိုလာတယ်ရင်းနှီးလိုလာတယ်သဘုံတို့လက်ရည်တို့အရေးကြီးပုံတွေအဲ့ဒီမှာနားလည်လာလိမ့်မယ်အက္ခရာလိုလာပြီဘာသာရ language လိုလာပြီဘဝခေတ္တကတော့ပရိသတ်ရဲ့နှုတ်နဲ့ဆောင်းတော့စာအုပ်လည်းမလိုဘူးစာရွက်လည်းမလိုဘူးပေရွက်လည်းမလိုဘူးဒီလိုပဲအဲ့ဒီတော့အနိဘေဘောမှာရေးထားတဲ့ပိဋကဒေဟသီဝဧခရာနဲ့သီဝမှာရေးတာသီဝမှာရေးတဲ့ဘေဘောမှာဘေဘောမှာရှိနေတဲ့ပိဋကဟာမမပြီးရောက်တဲ့အခါကျတော့ဘုန်းကြီးတို့ဗုဒ္ဓဆမိတ်ကုမ္ပဏီကြီးမှာသီရိလင်္ကာဝန်ကြီးချုပ်ကပြောသွားတဲ့သီရိလင်္ကာနိုင်ငံကပရကမဘာဟုဘင်းကြီးသည်တဲ့ပိဋကသုံးပုံကိုပေပေါ်မှာရေးထားတဲ့ဥစ္စာကိုပကံပြေကအနောထာမင်းကိုလက်ဆောင်ပေးတယ်ဆိုပြီးတော့ဝန်ကြီးချုပ်ပြောသွားတယ်သတိပြုပြီးတော့ပရိသတ်နားထောင်ကြည့်ဖို့မပေါ်ပါဘူးအဲ့တော့သီဟုကပေတဲ့ရေးထားတဲ့ပိဋကပရိသတ်ရဲ့ဗမာပြည်ရောက်တော့သီဟုဧခရာနဲ့ရောက်လာတာနော်သီဟုဧခရာတွေနဲ့သီဟုစလုံးတွေနဲ့ရောက်လာတဲ့ပိဋကကိုဗမာနိုင်ငံကသံဃာတော်တွေသင်ဖို့ရန်ပရိသတ်ရဲ့ဒါလုတ်တဲ့အခါကျတော့သီဟုဧခရာနဲ့မသင်ဘူးဗျဗမာဧခရာပြောင်းသင်တာဘယ်လိုသင်တာလဲဒါဆိုလို့ရှိရင်ဗမာသံဃာတော်ရေကသီဟုဧခရာနားလည်ဖို့မလိုဘူးလားတနည်းဆိုရင်သီဟုဘာသာတက်ကျွမ်းဖို့မလိုပေဘူးလားဒါကြောင့်ဗကံခေကစားပြီးတော့ဘုန်းကြီးတို့သင်ရှားတာပေါ့တထုံခင်းမှလည်းပဲရှိပါတယ်သီရိလင်္ကာသွားပြီးတော့ဗမာနိုင်ငံကသံဃာတော်တွေပညာသင်ကြားကြတဲ့ဆိုတာကပရိသတ်ကြီးတကယ်လိုအပ်ချက်ကိုဖြည့်ဆွတ်တာအဲလိုနားလည်ပြီးတဲ့အခါကျတော့မှသီဟုပါဒံနဲ့ရေးတဲ့ပိဋကကိုမလောက်တာလေဗမာဧခရာပြောင်းပြီးတော့သင်လိုက်ကြတာအာဒီကနေ့တော့ပရိသတ်ကြီးဗမာဧခရာနဲ့သင်တဲ့အဆင့်အဲ့တော့ဗုဒ္ဓစ education ဆိုဖြည်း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 ပိဋကသုံးပုံသင်နည်းတွေဒီလိုပြောင်းလာတာပရိသတ်ကြီးနားလည်ပါပ
ပေပေါ်မှာသင်ရင်းကနေနောက်ကြတော့ဘုန်းကြီးတို့ဘာပေါ်မှာသင်လဲသစ္စာသင်ဘုန်းကြီးတွေအဲ့ဒါဓမင်းရည်နဲ့မိသွေးမှောက်နဲ့သစ္စာပြာကြီးတွေတပေလောက်အလားကျဲလိုက်မယ်ဟာသုံးပေခွဲလောက်အလျားရှိလိုက်မယ်ချောမွနေတဲ့ကျွန်းသားသင်ဘုန်းကြီးတွေပေါ်မှာသမီးရင်နဲ့မိသွေးမှုန်နဲ့မှုန်ချဲပြီးတော့နေလာအဲ့ဒီပုံမှာကန့်ကူဆန်နဲ့ရေးတာဘုန်းကြီးတို့ငငယ်တုန်းကအဲ့ဒီလိုသင်ခဲ့ရသေးတာဇာကြီးဆယ်ဘွဲ့ကိုနေတိုင်းအဲ့ဒီလိုရေးရတယ်ဘုန်းကြီးတို့ဆရာတော်ကအဲ့ဒီလိုရေးခိုင်းတာသစ္စာသင်မုန်ကြီးတွေနဲ့အာမနေ့စာစားပြီးပြီ17နာရီခွဲ17နာရီဆိုအဲ့ဒါသင်မုန်းကြီးတွေဆွဲထုတ်ပြီးတော့ကိုရင်နဲ့ဦးစင်းနဲ့ចောင်းသားတွေပါလို့လားធម្មင်ရည်တွေနဲ့အဲ့ဒါမိသွေးတွေနဲ့မောင်းနေအောင်လုပ်ပြီးအဲ့ဒါသုတ်လိမ့်နေဘူးလှမ်းပြီးတော့ကန်းကူဆန်တွေကိုခြုံပြီးတော့မှဇာကြီးဆယ်ဘွဲကိုဒီပေါ်မှာရေးပြီးတော့သင်ခဲ့ကြတာဒါ Buddhist education သို့မဟုတ်ရင် Monastic education အဲ့ဒါပေပေါ်မှာရေးတယ်ပင်ပုံးပေါ်မှာရေးတယ်ပရပိုက်ပေါ်မှာရေးတယ်အဲ့ဒီခစ်တွေပြောင်းနောက်ကြတော့အများသိကြတဲ့အတိုင်းပဲနလားတပည့်တန်ဒေါန်းတစိတ်စာအုပ်ကလေးတွေပေါ်လာတော့အဲ့ဒါခွေးတစိတ်ခဲတန်လေးတွေနဲ့ရေးတယ်အဲ့ဒီလိုရေးကြတာအဲ့ဒီကနေပြီးတော့မှခုတော့ဟာပရိသတ်ရေးကွန်ပျူတာဓာတ်ပြားပေါ်ရောက်သွားပြီပြေပြေချင်း1500ကိုငုံပြောကြည့်တာဒီကနေ့တော့ဗုဒ္ဓတရားတော်တပုဂ္ဂိုလ်ကဘာကလူတွေနားလည်အောင်ဟောခြင်းပြီဆိုလို့ရှိရင်ပရိသတ်ကြီးအဲ့လိုပေရီပရပိုက်တွေသေပုံးတွေနဲ့လောက်ဖို့ဆိုလို့ရှိအထီးရီရောက်ရောက်သင်နိုင်မှာမဟုတ်တော့အမေရိကန်ကတပည့်တရားကိုဒီစကိုင်းကနေပြီးတော့ရန်ကုန်ကနေစာလန်းသင်လို့ဖြစ်သွားပြီဒီကနေ့အနေထားကပါနဲ့သင်တယ်လေပြောစရာမလိုဘူးအင်တာနက်ဟဲ့လားဝက်ဘ်ဆိုက်နဲ့ကွန်ပျူတာနဲ့ချလိုက်တာဒီကနေသင်ကြပို့ချတဲ့ဥစ္စာကိုဟိုကနေပြီးတော့သင်ယူလို့ရသွားပြီဟိုကနေမိကွန်းနေပြန်မေးရင်လည်းဒီမှာရသွားပြီဒီလိုဖြစ်သွားပြီအဲဒါကြောင့်အဲဒီမှာတရားဟောစင်မြတ်မတိုင်းနေတဲ့ဥပဇင်းတွေကွန်ပျူတာမသင်လို့တော့မဖြစ်တော့ဘူး Buddhist education မှာကွန်ပျူတာသင်တော့မယ်ဆိုလို့ရှိရင်လည်းအင်္ဂလိပ်စာမတတ်ဖင်းတဲ့ကွန်ပျူတာသင်ရင်လည်းတကယ်မတတ်ဘူးကွန်ပျူတာနဲ့အင်္ဂလိပ်စာဒီနှစ်ခုကလည်းခွဲလို့မရဘူးတဲ့ဟုတ်လားအဲ့တော့ Buddhist education ကိုချောငုံပြီးတော့ဒါအကျမ်းပြင်ပရိသတ်သီးသာအောင်ပြောပြတာဒီကနေ့ဘုန်းကြီးတို့ပြောမယ်အပိုင်းကိုစိုက်ပြီးတော့နားထောင်ကြည့်လိုက်ပါ education ဆိုတဲ့ဒီစလုံးကနော်အလုံးပြောနေကြတယ် education ဆိုတာဘာလဲလဲပညာရေးနော်ဘာလဲလဲဟုတ်ပြီ education ဆိုတာ number educate ဆိုတဲ့ဥစ္စာက to give the knowledge education ဆိုတာမလို့တာလဲဆိုအသိဉာဏ်ပေးတာအဲ့လေကြ education ဆိုတာဘာလို့ထားလဲခုဘုန်းကြီးပလင်မော်ကပြောနေတာဟာဒီလူတွေကိုဘာလို့နေတာလဲတရားဟောတယ်နော်ဓမ္မ preaching means to deliver the knowledge to the people လူတွေကိုဘာလို့ထားလဲအသိဉာဏ်ဝေငှတာနောက်အဓိပ္ပာယ်တစ်မျိုးEducate ဆိုတဲ့ဥစ္စာဟာဘာလို့ထားလဲဆိုတော့ to train the people how to polite how to understand Educate လုပ်တယ်ဆိုတာကလူတွေကို train တယ်လေ့ကျင့်ပေးတာတဲ့ဘာလို့ပေးတာလဲလူတွေရဲ့စိတ်ထဲမှာသိဉာဏ်ကြီးကျွယ်ဝလာအောင်လူတွေဟာအကြောင်းအရာတစ်ခုခုကိုနားလည်လာအောင်ကိုယ်နှုတ်စီသုံးပါယဉ်ကျေးလာအောင် train ပေါ့နော်လေ့ကျင့်တဲ့ကိစ္စကိုမလုပ်တဲ့ခေါ်လဲ educate လုပ်တယ်လို့ခေါ်တယ်အဲဒါကြောင့် did educate ဆိုတာဘာလုပ်တာလဲအသိဉာဏ်ကိုဝေပေးခြင်းနှစ်
အသိဉာဏ်ရရှိအောင်လူတွေအသိဉာဏ်တိုးတက်အောင်လူတို့ကိုလေ့ကျင့်ပေးခြင်းလို့ဒီလိုဒီပေရတယ်နောက်တကအယူကိဆိုတဲ့ဥစ္စာဘလောက်တာတဲ့ဆို to develop the knowledge လူတို့ရဲ့အသိဉာဏ်ကိုမြင့်ပေးတာပရိသတ်ကြီးဘလောက်တာလဲအသိဉာဏ်ကိုမြင့်ပေးတာဟာဒါအယူကိလောက်တာအဲ့ဒါကြောင့် education ဆိုသည်ကဒီအသိဉာဏ်ပေးခြင်းနဲ့လူတို့အားဘာလုပ်တာလဲလူတို့ကိုအသိဉာဏ်ဖွံ့ဖြိုးတိုးတက်လာအောင်လေ့ကျင့်ပေးခြင်းအဲ့ဒီဥစ္စာက education နောက်တစ်ခုက to train or to develop the knowledge အသိဉာဏ်နဲ့ထွန်ပြိုးတိုးတက်လာအောင်သူတို့ကို train လုပ်တာလေ့ကျင့်တာနောက်တစ်ခုကဘာလဲဆိုလို့ရှိရင် train လေ့ကျင့်တာပဲတဲ့ to develop the skill skill ဆိုတာကျွမ်းကျင်မှုတွေတိုးတက်လာအောင်လူတွေကိုလေ့ကျင့်ပေးတာနောက်တစ်ခါ to train the develop the mind စိတ်ဓာတ်ထွန်ပြိုးတိုးတက်လာအောင်လူတွေကိုလေ့ကျင့်ပေးတာeducation အသေးပေကြအလွန်ကျေပြန့်နောက်တစ်ခုဘာပြောသလဲဆိုလို့ရှိရင် to train to develop the character of the people လူတို့ရဲ့အသိဉာဏ်တွေဖွံ့ဖြိုးတက်လက်တိုးတက်လာအောင်လူတွေကိုလေ့ကျင့်ပေးတာ especially by formal schooling လူတွေကိုသင်ကြားပေးခြင်းဖြင့်တဲ့လူတို့ရဲ့အသိဉာဏ်ပုံပြတိုးတက်လာအောင်လေ့ကျင့်တာပဲ study teach instruct လေ့ကျင့်ခြင်းလမ်းညွှန်ချက်ပေးခြင်းနောက်တကသင်ကြားပို့ချပေးခြင်းဖြင့်လူတွေအသိဉာဏ်ပုံပြတိုးတက်လာအောင်လုပ်တဲ့အလုပ်မှန်သမျှကိုဘာခေါ်တဲ့လဲ education လို့ဒီလိုခေါ်ပါတယ်ဆိုပြီးတော့ education နဲ့ education ရဲ့အဓိပ္ပာယ်ကိုဘုန်းကြီးကနေခင်အပြင်းပြေပေါ့လေကိုအနာကြီးတဲ့ encyclopedia တော့ဟဲ့လား dictionary တော့ဆိုတဲ့စာအုပ်တွေကြည့်ပြီးတော့ဩ education ဆိုတဲ့ဥစ္စာကဒီလောက်ကျယ်ပြန့်တာကိုလို့ဒီလိုနားလည်သွားလိုက်တယ်အဲဒါကြောင့်ပရိသတ်ကြီးမှတ်တာတိတ်ကတော့ instruct နော်လမ်းညွှန်ချက်ပေးမယ်နေကြရပါလို့မလို့နာချအသိဉာဏ်ဖွံ့ဖြိုးအောင်ပြုစုစောင့်ရှောက်မယ်နောက်တစ်ခုပါလို့မလဲဆိုလို့ရှိ discipline စည်းကမ်းတကျဒိန်သိမ့်ပေးမယ်နောက်တစ်ခုပါလို့မလဲဆို train လက်ကျင်ပေးမယ် teach သင်ပေးမယ် develop ဖွံ့ဖြိုးအောင်လုပ်မယ် ground ဆိုတာပါသေးတယ်အခြေအမြစ်ကျကျသင်ပေးတာဒါ education နောက်တကဘာပါတဲ့ initiate subject တခုဘာသာရပ်တခုကိုစိုက်စိုက်စူးစူးသင်ပေးမယ်အဲဒီလိုလုပ်ငန်းတွေအားလုံးကိုဘာခေါ်တဲ့လဲ education ဒါတော့ဘုန်းကြီးတို့ဆွေးနွေးကြတဲ့ subject တွေထဲမှာ Buddhist education ဘုရားဘာသာတရားတော်အရာသို့မဟုတ်ဘုရားဘာသာနည်းအရာအဟောဒီသတ္တဝါလောကကြီးကိုလူလောကကြီးကိုမလုပ်တာ train လုပ်တာလေ့ကျင့်တာသင်ပေးတာစည်းကမ်းတကျဖြစ်လာအောင်အခြေအမြစ်ကျကျသင်ပေးတာလမ်းညွှန်ချက်တွေပေးတာအသိဉာဏ်တွေဖွံ့ဖြိုးတိုးတက်လာအောင်လူတွေကိုလှုပ်တာအဲ့ဒီဥစ္စာတွေအကုန်လုံးကိုပရိသတ်ကြီးဘာခေါ်ကြဆိုလဲ Buddhist education ဒီလိုခေါ်ပါတယ်အဲ့တော့မြတ်စွာဘုရားကိုရော်တိုင်ဘုရားဖြစ်ပြီးတော့ပရိနိဗ္ဗာန်စံတော်မူသည့်အသည့်45နှစ်သူဘာတွေလုပ်သွားသလဲ education ဆိုတာနဲ့ပတ်သက်လို့လူလောကကြီးတစ်ခုလုံးကိုဘုရားကပြောခဲ့သလိုပေါ့လေ instruction လမ်းညွှန်ချက်တွေပေးတယ် training လက်ကျင့်ခန်းတွေပေးတယ် school နော်သင်ကြားပို့ချတယ် discipline စိတ်ကံဤသမ္မာပေးတယ် develop of the mind စိတ်ဓာတ်ဤပုံပြတုတ္တလအောင်လုပ်ပေးတယ်ဘယ်လိုတွေလုပ်သွားသလဲ45နှစ်ဘုရားရဲ့ဆောင်းဝင်းချက်တွေကိုပြောလို့မကုံနိုင်အောင်များပြားစွာရှင်းလိုက်မယ်အဲ့ဒါတွေကဒီကနေ့မိဘကြီးမှာတစ်ခုဘုန်းကြီးတို့ပြောသားမယ်
အဲ့တော့ပြောသွားမယ်မူမာအလုံးပရိသတ်ကြီးသုံးချက်ရှေးဥစာမပါပါဠိစလုံးကိုရှေးဥစာပြောမယ်ပိဋကမှာဒီစလုံးတွေကအပြည့်စုံရှိပြီးသားအသုံးချဖို့ပဲလို့နေသုတမယပညာအလုံးပြောဘုရားကလူတွေပါပြန်ပြောအလုံးသုတမယပညာနော် education ဆိုတော့သုတမယပညာနောက်တစ်ခုကစိန်တမယပညာပြောကြည့်လိုက်နောက်တစ်ခုကဘာဝနာမယပညာပြောကြည့်လိုက်ဟောပညာဘယ်နှမျိုးလဲတိကဘာပညာရေးလဲသုတမယပညာနှစ်ကသုံးကြတော့အေးပညာသုံးမျိုးဒါပိဋကမှာရှိတဲ့စလုံးနေအဲ့ဒါတွေကပိဋကမှာသင်္ကြန်မှာလဲပါလိမ့်မယ်အကျေရဝင်းကတော့ဝိသုဒ္ဓိမဲမှာရှိတဲ့စလုံးနေအဲ့ဒါဗုဒ္ဓရှင်တော်ရဲ့ဒီစလုံးတွေကလူလောကကြီးမှာဘလောက်သုံးဝင်တယ်လဲသုတမယပညာပညာကိုတော့ပရိသတ်ကြီး education လို့ပဲခေါ်ခေါ် knowledge လို့ပဲခေါ်ခေါ်ခေါ်လိုက် education ပညာရေးတစ်မျိုးပဲအဲ့ဒီပညာကဘယ်လိုသင်ထားသလဲလို့ဆိုတော့ acquire by learning and listening နားထောင်ပြီးတော့သင်ယူတဲ့ပညာဘယ်လိုသင်ယူတာလဲပရိသတ်ကြီး by listeningacquire the knowledge နားထောင်ခြင်းဖြင့်ပညာရရင်အဲ့ဒါဘာပညာလဲသုတမယပညာနားမထောင်ဘူးဒုက္ခရစဥပ္ပမေ by reading acquire the knowledge သာဖပြီးတော့ပညာရတယ်အဲ့ဒါလေးပဲဘာပညာခေါ်လဲသုတမယပညာခုလူအုပ်ကြီးလာကြတယ်ဒီပါရိတ်မှာဘုရင်ပြောမယ်ဆိုတော့ဝိုင်းနားထောင်ကြတယ်နားထောင်ရင်ပရိသတ်ကြီးပညာမရဘူးလားဘာပညာမျိုးလဲသုတမယပညာ the knowledge acquire by learning and listening နားထောင်လို့ရတဲ့ပညာเนาะအဲ့ဒီနားထောင်လို့ရတဲ့ပညာကိုနည်းနည်းမြင့်ပေးရဘူလာရံကင်တာဂါရင်အတန်းလေးကစပြီးတော့ BMA PhD အထိနော်အဲ့ဒီလိုဒီဂရီအသီးသီးရတဲ့ဒီသင်သွားတဲ့ပညာတွေအကုန်လုံးဟာပရိသတ်ရင်သုတမယအနေထားမှာပဲရှိတယ် The knowledge acquire by learning သင်ပြီးတော့ရအဲ့ဒါအထက်ပေါ်ပြီးတော့အဆင့်မြင့်ပေးရမယ်ဆိုလို့ရှိရင် do develop လေကိုနကပြောသွားပြီနော် education ဆိုတော့ develop the knowledge အသိဉာဏ်ကိုဘာလို့ပေးရမလဲသင်ပေးရအဲ့တော့သုတနားထောင်လို့ရတဲ့ပညာကိုပရိသတ်ကြီးသင်လိုက်တဲ့အခါကျတော့ဒုတိယစလုံးပြောသိဉ္တမယပညာဘာပြောလဲ the knowledge acquire by deeply thinking လေးလေးနဲ့နဲ့စဉ်ချင်းစဉ်းစားပြီးတော့မှရလာတဲ့ပညာမျိုးကိုခေါ်လိုက်ကြသိဉ္တမယပညာတက်သွားပြီမို့လားပညာရေးတစ်ဆင့်တက်သွားပြီမို့လားကျောင်းမှာသင်တဲ့သင်တဲ့ဥစ္စာကိုသင်တဲ့အတိုင်းမထားဘဲနဲ့အလေးနဲ့ကိုးကောင်းနဲ့ကိုတွေးပြီနော်တွေးလို့တက်လာတဲ့ပညာရလာတဲ့ပညာကိုဘာခေါ်လဲသိဉ္တမယပညာဒီလိုခေါ်သားပြီသာအောင်မှလည်းသင်ပြီးပြီအလေးအနက်လည်းတွေးပြီးပြီအလုံးမလုံးရသေးရင်ဒီဘုဂ်ကိုတကယ်ပညာမတတ်သေးဘူးအဲဒီတွေးထားတဲ့ပညာနဲ့သင်ထားတဲ့ပညာကိုအရက်ထဲမှာအသုံးချကိုတွေးဖြစ်လာပြီဆိုတဲ့အခါကျမှဒါတကယ်ပညာတတ်တယ်ခေါ်တယ်ဟုတ်လားအဲဒီတော့နာမ3ပညာကိုပါဠိစလုံးပန်းနဲ့ခေါ်လဲဘာဝနာမယပညာဘုန်းကြီးတို့ကဘာဝနာမယားကိုဒီလိုပါတာပြန်နေတာ The knowledge
acquired by all experience. All experience, according to it, be the ma, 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 ba ko jena le, ba wa na ma ya, dilo ko jena. Hola? Eri ufe ya bi so ye, eri poko ba bi di la, inya da bi bo, hola? Eri da bo yi ro, bo yi ba ji ye, inya da ke da po ka ro, bo yi ya ma wo. ကောင်းမှာသင်ပြီးတဲ့ကိစ္စကိုဘုရားညာနဲ့တွေးခေါ်ရမယ်ဘုရားညာနဲ့တွေးပြီးလို့ရလာတဲ့ဒုတ္တတ္တပညာရတဲ့ကိုလုံငန်းကွင်းမှာဘာလို့ရမလဲအပေါင်းချရလုံငန်းကွင်းမှာအပေါင်းချလို့အပေါင်းဝင်းပြီးဆိုတဲ့အခါကျမှအဲ့ဒီပုဂ္ဂိုလ်ဘာဖြစ်တာလဲအလောက်လဲတကယ်ကြည့်ပြီးဆိုတော့မှဒီလူပညာတတ်တာဟုတ်ဘုန်းကြီးတရားတော်လေးဟောတတ်တယ်နော် ဘယ်တရားဟောတယ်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 
အကွဲရရတယ်ဘယ်လိုရ my own experience ကိုယ်တိုင်တွေ့တဲ့ကိုယ်အတွေ့အကြုံအရာရလာတဲ့ပညာအဲ့ဒါကိုဘာခေါ်လဲဘာဝနာမယပညာဒါတကယ်ပညာတတ်ပြီဒီလိုခေါ်တယ်နော်အလုံးစင်ပြားတော့အဲ့ဒါတော့တတ်အောင်မရမှာ ya ဒီလိုဆိုတော့တရားကိုကောင်းတယ်ငါတော့ပေါ်နာတော့မယ်ကြောင်းလေပြန်ရောက်မျက်စိလေးမိတ်တိတ်ကလေးနဲ့ယွညွအဲအဲ့ဒါကိုပိုင်ပညာမဟုတ်သေးဘူးဗျာနော်ကိုပိုင်ပညာကတော့ခုလိုပွဲထဲမှာသင်ရမယ်အဲ့ဒါပညာကြီးကိုပြောပြတော့ဘယ်နဲ့ဆင့်လဲပြိဒါယအဲ့ဒီ30ကိုဘယ်ဆင့်ရောက်မှတကယ်ပညာဓာတ်ဖြစ်မလဲဘာဝနာမယဆိုတဲ့ဥစ္စာကိုစာရှိတဲ့ဇလုံးတိုင်းသုံးပြီးတော့ပြောတာပါလူနာလေလွေတဲ့ဘာသာပြန်နဲ့ဘာသာပြန်ကြည့်ရင်အဲ့ဒါကဘာလဲလဲကိုယ်ပိုင်အတွေ့အကြုံဖြင့်လုပ်ငန်းခွင်မှရသောပညာဉာဏ်ပြောကြလုပ်ငန်းတွင်ကရတဲ့ပညာအဲ့ဒီအရှင်ရောက်မှအလုံးဘာဖြစ်ကြမှလဲပညာဓာတ်ဖြစ်မယ်တဲ့အဲ့ဒီအရှင်ရောက်အောင်အလုံးကြိုးစားကြမှဖြစ်ပါနော်ရသော်မယဘုရားဖြစ်တော်မူပြီးသည့်နောက်ဘောရိပင်ပါဝန်ကျဲမှပြိဿယေခொနနေယာမှယေတ္တတတပ္ပစီတပ္ပစီခொနနေယာမှနေသွားတယ်ဘာတို့အောင်ပြောတာဒါ experience အရာပြောတာအဲ့ဒါ experience မရှိဘူးဒါယူမကြည့်တာဘူးဆိုလို့ရှိရင်အဲ့ဒါချလိုက်မယ်ဘုရားပြပြီးတော့ပထမဘဘောဓိပင်ကြီးပြင်ပေါ်မှာနေတော်မူတယ်အဲ့ဒါဒီရွတ်နေအဲ့ဒါဇန်နိုင်းတို့တောင်ပြီးမှာမဟုတ်ဘုရားပြပြီးတဲ့နောက်ဘောဓိပင်ကြီးပါဝခြင်းခொနနိယမှာယသတာခொနပတ်နေတယ်ပြီးပြီ49ရက်ဒါဆုံးသွားတာသာ experiential level မှာရလာတယ်ပညာเนาะအရှင်တို့မှတ်ထားအဲ့ဒါအဲ့လိုမလောက်တတ်လို့ရှိရင်လေဓမ္မစကြာဖြစ်သွားဓမ္မစကြာဆိုတော့အမင်းတို့သိလားလဲနဲ့တရလဲမပြီးတော့အဲ့ဒါဘာလို့ပင်ပဝဲချင်မှာနေနေတော့ပရိသတ်ကြီးသုံးသတ်ကြီးလိုက်49ရဲ့နေနေတော့အဲ့ဒီဘောဓိပင်နာကလူပင်နှစ်ယောက်သောတာပန်ဖြစ်ဘူးတလေလူပင်နှစ်ယောက်ယဟန္တာဖြစ်ဘူးတလေเนาะလူတွေကလူတွေကပိဋကမှာပြန်ဖတ်တယောက်မှမရှိဘူးပြိဿယဘောဓိပင်တပတ်လည်းမှာ49ရဲ့နေနေတာအဲ့ဒါဘောဓိပင်ဒီအနည်းဆုံးမြို့ဟာဗာမြို့လဲဆိုရင်မှတ်တာဂယာမြို့နဲ့အနည်းဆုံးပဲဗာမြို့လဲ
ကယံနဲ့ဘောဓိပင်နဲ့ဒီကနေ့အနေထားနဲ့ကြီးကြီးမယ်ဆိုလို့ရှိရင်ကီလိုမီတာ30လောက်ကလေးဝေးတာကယံသူကယသားတွေကတယောက်တလီမြအရိယာဖြစ်သွားတယ်လို့ရှိသလားအဲဒါဆိုလို့ရှိရင်ခင်မီအောင်ဘယ်လိုပြောမလဲ within the 7 week within the 40 ဘယ်နှစ်ရက်လဲခုနှစ်ပတ်ဆိုတော့ဘယ်နှစ်ရက်လဲ49 days around the body tree why buddha was dwelling buddha nenisen kala he cannot educate any person ke bi ao byo chin buddha shin no di body bin na ga yatatta khona pa 49 ye nin ni de kala ma tan yaw ta li ko mya ba pye le ပညာသင်မပေးနိုင်ခဲ့ဘူးပရိသတ်ပါနေစရာသိကောင်းတာနော်အဲ့ဒါပြန်စောဘုရားကပဲညံ့လို့လားလူတွေကပဲပညာသင်မဲ့လူတွေကပဲညံ့လို့လားခေလို့ပြောရင်ဆရာကပဲညံ့လို့လားတပည့်တွေကပဲညံ့လို့လားဒါသုံးသတ်တော့ဆရာညံ့တယ်လို့ဆိုရင်တော့ဘုရားတို့ပြိသားကြီးပြည့်စုံဘုရားပေါ်မှာပြမရရောက်သွားမယ်ပြည့်စုံဘုရားဗောဓိပင်အနိနာနေနေရင်းနေနေရင်းနဲ့ပြိသားကြီးသိဘူးတာလေးတစ်ခုလောက်ပြန်ချိပေါ်ဗျာအဇပါလနိဂျောဒပြောဗာနိဂျောဒအမြဲပြောတဲ့အတိုင်းပြောစိတ်ကြောင်းညောင်ပင်ဘာကြောင်းပင်လဲကြောင်းပင်အောက်မှာစိတ်ကြောင်းသားတွေပုံသားတွေပြားကြီးနေကြတဲ့ဗောဓိပင်နဲ့ဂိုက်တရားပဲကွာတယ်ငါးခုမြောက်ရတ္တပတ်မှာနေတာအဲ့တော့စိတ်ကြောင်းတဲ့ပုံသားတွေနဲ့ဘုရားနဲ့အတူနေနေတာပဲနှစ်ရက်လေခုနှစ်ရက်စေကြောင်းသားနဲ့ဗျာနဲ့အတူတူနေနေတာပြိဋ္ဌာရဲ့ခုနှစ်ရက်အဲ့ဒီထဲမှာပုံနာတယောက်ကဗျာအနာကိုလာဘူးတဲ့လာချီတော့ဟောဒီရေသေးကလေးဟာအပြင်းအမူအရာအလွန်ချောမောလှပတတ်ရအေးချမ်းတာပဲကြည်လင်တော့အသွင်လေးရှိပညာဓာတ်တယောက်နေမယ်စိတ်ကြောင်းသားကဖះကိုယသိတယောက်လုံးပဲနန်းလေအဲ့ဒီပုဂ္ဂိုလ်ရဲ့ education standard ပညာရေးဆိုင်ဟာဘလောက်မှရှိလဲမှန်ကြည့်မိဘရဲ့အနီးအနားကလူတွေတဲ့နလားဘယ်လိုပြင်းနေလဲတားတယ်လို့ပြောမလားညံ့တယ်လို့ပြောမလားတော်တော်ပြောညံ့တယ်လို့ပြောမှာတားတယ်ပြောရင်ကိုကစိတ်ကြောင်းသားအောက်ရောက်သွားလိမ့်မယ်ဘုရားနဲ့နေနေတာပဲနေရလေခန္ဓာရဲ့တူနေနေတဲ့အဲ့ဒီစိတ်ကြောင်းသားတွေဘုရားမှတယောက်မှမသိသေးဘူးပေါ့ဒါပြောတာပြိဿကြီးနော်အဲ့တော့ how to educate ပေါ့ဒီလိုလူတွေကိုပညာတတ်အောင်ဘယ်လိုလုပ်သင်ကိုယ်နဲ့အတူနေနေတာရေပောင်းတလောက်ကြာပြီဒီပုဂ္ဂိုလ်တော့တော်တယ်တတ်တယ်အကျင့်ကောင်းတယ်ဆိုတဲ့ဥစ္စာကိုဒီစိတ်ကြောင်းသားတွေပြိဿကြီးမသိတာမျက်လုံးပါလျက်နဲ့ပြိဿကြီးမမြင်တဲ့လူတွေနားပါလျက်နဲ့ဘာဖြစ်တာမကြားတဲ့လူတွေနော်အဲဒါကြောင့်လောကမှာပညာရေးဟဲ့လားဆရာတွေဘလောက်ပေါ်နေနေကျောင်းတွေဘလောက်ပဲဆောက်ပေးထားစီကံမှုနော်ကျောင်းထဲမှာကျောင်းသုံးပစ္စည်းတွေဘာကွန်ပျူတာမကလို့ကွန်ပျူတာလုပ်တဲ့စက်ကြီးပဲထည့်ပေးတော့စေကမ်းမှုလူညံ့ပြီဆိုလို့ရှိရင်ဘာလုပ်လို့မရဘူးအဲ့ဒါပဲဘုန်းကြီးတို့ပရိသတ်ကြီး education မှာဘောဓိမင်းနာဘုရားနဲ့အတူနေနေတဲ့ကောင်တွေဘုရားမန်းကိုမသိဘူးဒါပြောတာအဲ့တော့တယောက်ကလာပြီးတော့သိချောတာပဲသိသက်ပေတာပဲသိကြည်ညိုစရာကောင်းတာပဲငါတော့တခုမေးဦးမယ်ဆိုပြီးတော့မေးတယ်ပုံနာဆိုတဲ့ဗမာစကားကိုပါဠိစလုံးကဗျမနခေါ်တယ်ပြိဿကြီးဘယ်နဲ့ခေါ်လဲဗျာမနနော်အ
ဲ့တော့အဲ့ဒီပုံနာကဘုရားစွာဘုရားကိုလောကမှာဗြဟ္မဏဗြဟ္မဏပြောကြတယ်ဗြဟ္မဏဆိုတာဘာလဲကိတဝတ္တဘောဂောဓမ္မဗြဟ္မဏအေးဘာကြောင့်ဘယ်လိုပုဂ္ဂိုလ်မျိုးကိုဗြဟ္မဏခေါ်တယ်လဲအဲ့ဒါလေးကိုရှင်းပြပေးပါဘိဒါယေဘေကောကဗာမေးတာလဲဗြဟ္မဏမေးတဲ့ကိုယ်တိုင်းကမေးတဲ့လူကိုယ်တိုင်းကဘာလူမျိုးလဲဒါရှင်းဖို့ကောင်းတာသူကိုယ်တိုင်းဘာလူမျိုးလဲဗြဟ္မဏရသော်ဘုရားကဗြဟ္မဏလူမျိုးဟုတ်ရဲ့လားတကြခတ္တယမင်းမျိုးမဟုတ်လားကိုယ်မျိုးเจ้าမသိလို့သူများသွားမေးတာဓမ္မနာဘူးလားဒီလိုလူမျိုးတွေကိုဘယ်လိုလုပ်ပြန်သင်ပေးမလဲတရားတော်မခက်ဘူးလားကိုမျိုးเจ้าကိုမသိဘူးတကုံတဲ့တကုံကလူတွေတကုံအเจ้าသိအောင်လှုပ်ထားဟုတ်လားဒါအဲ့ဒါပါပဲပေါင်းနိုင်ဦးမင်းမိဘရိတ်ဆိုမိဘရဲ့အရှိတ်အာဝါဒဆိုတော့ပန်လဲမင်းသိအောင်လှုပ်ထားတော့ကြောင့်ဟိုစိတ်เจ้าသားလို့ဖြစ်နေဦးမယ်စိတ်เจ้าသားတို့ညံ့နေအဲ့တော့မြတ်စွာဘုရားကကြည်သိတော်မူတယ်ဩဒီကောင်သူ့ဗြဟ္မဏဖြစ်လျက်နဲ့သူ့အမျိုးအကြောင်းသူမသိဘူးငါလာမေးတာဆိုတော့မြတ်စွာဘုရားပြောပြလိုက်တယ်ယောဗြဟ္မဏောပဟိတပပဓမ္မောမကောင်းမှုတွေကိုအကုန်ဖယ်ရှားထားတဲ့ပုဂ္ဂိုလ်သည်ဗြဟ္မဏပဲဒိဋ္ဌိဗြဟ္မဏအတိပ္ပယ်ပါရလဲမကောင်းမှုမသမျှကိုဖယ်ရှားထားသောပုဂ္ဂိုလ်သည်ဗြဟ္မဏ။ဩပရိသတ်ကြီးကြော်သားတာလေးတခုမှတ်လိုက်အောင်။အဲ့ဒီပုံနာရဲ့နာမည်ဟာလေဟုံဟုံကအေးပြောကြည့်ပါ။မရဲဟုံဟုံဆိုလို့ရှိရင်ဘယ်လိုနားလဲ။မိဟုံဟုံတောက်တယ်ဒီလိုလေးကြားဘူးတယ်မို့လား။ဟာကောင်ရိုးပုံမီဆွဲတာတဟုံဟုံတောက်အာတော်ကြီးမီလောင်တာတဟုံဟုံတောက်တဲ့ဒါမျိုးကြဘူးတယ်မို့လားအဲ့ဒါဆိုရင်ဒီပုံနာကဘယ်လိုပုံနာလဲဒေါသမီတဟုံဟုံထလို့အဲ့ဒီနာမည်ဘယ်လိုခေါ်ဟုံဟုံကဒေါသဖြစ်ရင်တော်မီလောင်တယ်လို့ပဲတဲ့တဟုံဟုံထတော့ပုံနာကြီးဘာဖြစ်လဲဟုံဟုံကပုံနာဘာပါလဲဗျာပေါင်းနေဦးမင်းဒေါသအမြတ်တဟုံဟုံထတတ်သလားအဲ့လိုထရင်မင်းမအေးသိန်းကပြောလိမ့်မယ်နိုင်ဦးကိုဟုံဟုံကလို့ပြောအဲ့ဒါဦးဟုံဟုံကဓမ္မကြီးတွေဒေါသတဟုံဟုံထရင်အဲ့ဒါဒေါဟုံဟုံကဖြစ်သွားမယ်နော်ဓမ္မကြီးတွေဒေါသတဟုံဟုံထရင်ဦးဟုံဟုံကဖြစ်သွားမယ်နော်ဘုံကြီးတွေဒေါသတဟုံဟုံထရင်အဲ့ဒီဘုံကြီးလည်းပဲဗဒဏဟုံဟုံကဖြစ်သွားမယ်ဟာသတိတော်ထားပါနော်ဟုံဟုံကဆိုတာကိုလို့ရတာပဲနော်အဲ့ဒါတဟုံဟုံမထအောင်အဲ့ဒါထိမ့်ဖို့ပဲဒါပဲလို့လဲအဲ့တော့ဘုရားကမိန်တယ်နိဟုံဟုံကနိကသာဝောယတတ္တောဒေါသတဟုံဟုံမထရင်ဗြမဏပဲနိဂန္ဓဝရာကဆိုတဲ့ဖန်ကြီးတွေနဲ့မဆူဆွရင်ယမနာပဲကိုနှုတ်စိတ်ကိုထိန်းနိုင်လို့ရှိရင်ဗြမနာပဲဒါပြောတာအဲ့ဒီတည်းတလုံးပါသွားတဲ့ဒေါသတဟုံဟုံမထရင်ဗြမနာလောဘတဟုံဟုံမထရင်ဗြမနာဒါပါသွားတော့အဲ့ဒီပုံနာကလေဘုရားကိုဘာထင်လဲဆိုတော့အာဒီဥစ္စာကသက်သက်မဲ့ငါစောင်းချတာနဲ့ဒူတယ်တဲ့ဆိုမလာတော့ဘူးတွားရောပြိတယ်သူကလည်းတဟုံဟုံထတယ်ကောင်ဟိုဘုရားကတဟုံဟုံမထရင်ဗြမဏပဲဆိုလိုက်တော့မလာတော့ဘူးပြီးသွားခொနရဲ့နေနေတယ်တဲ့ပြိတယ်အဲ့ဒီပုံနာတွေညစွာဘုရားတန်ကဘာရလိုက်ဘာမှမရလိုက်ဘူးနော်ပညာရေးစနစ်ညံ့လို့မဟုတ်ဘူးပညာသင်တဲ့ဆရာညံ့လို့မဟုတ်ဘူးဘယ်သူညံ့တာလဲဖေကရှင်းသားပြီသင်ယူတဲ့ပုဂ္ဂိုလ်ကညံ့ရှင်းလို့ဟုတ်လား
Bodhis education ma pinya yi sani nyan lo maho bu pinya dine siya miyasa baya be na adda saun siya be minyam bu babile dine bogo ga nyam pshin lo ajire dweja molo pinya matabu kone yen nilye gane bahama maya lebu se chongda elo bide elo miyasa baya gora miyaka se dore ma Andi Buddha ayan loko dandu koda wibata di loka jika kanlo nere nyanjire poko ka tey nere. Seide erilo bhe bira iluri holo yama yava omalalo seite ma pshinira. Kaise na me diga dang halanda ni bakanti dang. Yaga dhoda paredehi na yanda mothu thambhokdo. Saitema, yasabaya senza nira. Saitjau nyomi oma. Kaise na me digadang. Nga ayocheche aye soso pimbangke kezwa. Chendonglo yalare ditya. Alandani bagadi do diye chen diluri holo matadi vudhine. Ilu dangshite ya. Homa se chaundane khoniye nida. Dalo ma dhin lo ma maya laife. Lulu bio ye sipya se aji manivula paredai. Kayaga ro sipya te loro. Mashiba wu dhaba dhaba ten tu tuira. Beme Bama keke keke chintare di desa livago. Di lulu nyurigo piolu pialu ro. Maddo di buddhine lo paya seima di lo pshete. Dekhandaka siyari sipyeta bohiro chahari. Chadivu bohiro ho chause ye. Ashi miya singa ye ashi vetega me. Kaya sore, men nibiro haun takuga, payan haun ni piene neyama. Poyira leva haun piena wadana balo kwabi, payan ni piene seje dababri koyo maunune, risa dudidna loyene deyato ahora. Kompyuta jaunga, jaun oji labiro deyana, poyira ne sene beymian jira. Jaun oji ga nyilaita loyo. Panyita leza du jau maare, kumbhuta alau nai alau si raare. Akaunga dhonze lau pe janore, akaunbhye gomi re. Era bhabhyita leza, chongari bhye bhyita. Tu bhiro, era tribhye nyinyu dwa. Kumyasa bhyanga se jangyomi akhaniya nira, breitaji bhenayau, ko educate lau nai ngeda le. Mayyabu, payyaro manyamu no. Rida Yvansa Vyaga Nyan Lula. Manyambu Chaunda Nyan. Chaundari Tenlu Mayavu Se Chaundari Biobare Tenlu Mayavu. La Zipyansiya Drokao. Ani Mata Gumbhuta Mashilu Dabaro. Hola. Se Chaunda Mayamba Gumbhuta Mabodhi. Era Vyansi Dore Pshibbo Jabara. Kaise na me diga dan halanda ni bagadi don keke be manza ngade dare di desa de yago dine ya holo ro mado de bu. Kaise na me diga dan halanda ni bagadi don yaga doda bare dehi na yanda mo tu tan bokdo. Hari luri re yaga doda bare dehi. Gili dhari ka phonglong lo. Na hore desa daya. Dija ma mahobabu. So bhiro bhaya. Mahorabu se chandari ne. Dwebole machuza rabu. Nye te te gali dhavare di atai nira. Bhiro dhukte ya ro ye achau ma ne. A ozya breda ye. Sakalongi talau mada. Bhadi dhada gami ne nipunan gambi ran dhukta thang anau. Raga rada nade khandi dhamo khandi na avuda. Dabhare ye anita no. Rida ye yahanda dabhama mabodhivu no.
ရဲ့ဇက်ကြီးငါးပါးတို့ပါတော့မပေါ်သေးဘူးနော်တယောက်ထင်းကျူးပန်းနေရတဲ့အနေထားကိုဘုန်းကြီးကဒန်စိမ့်ဝင်စားတော့ပါတက္ကနကလုံးရကြင်ရတဲ့အခါမှာဘုရားလိုပဲပြိဿာဟာကိုကတော့ဘာတွေဖြစ်ခြင်းနဲ့ဘာတွေလုပ်ခြင်းနဲ့ဘယ်လိုလုပ်ရရင်ကောင်းမလဲကိုလိုအတင်းပေါက်တဲ့လူကကိုတယောက်တည်းဖြစ်နေဘာမှပြိဿာကြီးတွေးနေရမယ်လူတိုင်မင်ရမယ်လူကူပေါ်လောင်ပဲမရှိဘူးအထီးကြီးပဲပြိဿာကြီးတခါတခါလောက်ကင်ရတာခုဒီမှာဘုရားဒီလိုဖြစ်နေဘောရိဗေနာမှာအဲ့ဒါလေးကိုပဲဘုန်းကြီးကဒီကနေ့အထုထပြီးတော့ပြောတာဒီကနေ့ဘုန်းကြီးတို့ဟာလာပမာနိုင်ငံမှာတန်ခါ၅သိန်းနော်နေပါရှိပါတယ် International Outlook ပေါ့လေအပြည်ပြည်ဆိုင်ရာအမြင်နော်မျက်လုံးနာနော်ဘယ်လောက်လို့တလေဆိုတော့အဖြစ်ပေါ်သွားပြီဟောဒီပါ International The World Buddhist Summit Conference ကနေပြောသွားပြီနော်ပေါ်သွားပြီအများကြီးအဖြစ်ထွက်သွားတယ်ဒီတော့ဘုရားဒီမှာပြောတာကြည့်လားပတိသောတာဂာမိနေနိဗ္ဗူဏံဂာမေရံဒုဒ္ဒသံအနုရာဂရတနတေခန္တိဓမ္မခန္တိနာအာဟုတာဗုဒ္ဓရှင်တော်ကသူယတာတရားကိုဘာပြောသလဲပတိသောတာဂာမိနေဒီစလုံးကိုသေချာမှတ်တာအလုံးပြောပတိသောတာဂာမိနေဆိုကြည့်လိုက်အစံတရားတဲ့ဘာသာပြန်ရင်ဘာရလဲအစုံတရားမဟုတ်ဘူးမြဲတမ်းပဲလှီလော်ကြရအောင်အစံလော်တာနဲ့အစုံလော်တာဘယ်ဥစ္စာသက်သာအစုံကသက်သာတယ်ညှောချယူမဲ့ပင်လေလေးကြသေးကြဘောဗျာဟုတ်တယ်မဟုတ်လားအစံကတော့ပရိသတ်ရေးစံလေးစံလေးပင်ပန်းလေးပဲဒီလိုမဟုတ်လားအဲ့တော့ခင်ဗျားတို့အစံကြိုက်သလားအစုံကြိုက်သလားမမေးပါဘူးမမေးပါဘူးဘာကိုစဉ်းစားတာအချောင်းသမားများတယ်တက်တာတော့သိကြတယ်ပင်မနဲ့ဆိုဘာမှသိမလို့ချင်းဒီလိုရှိတယ်နော်စိတ်တော့မဆိုးကြတယ်ဟုတ်လားနိုင်ဦးပွဲဆိုတော့ကိုကသိချာပြောနေတာနော်ဗတိသာဒဂမိနေအစံတရားဣဒံယေဗုဒ္ဓရှင်တော်ရဲ့တရားကဗတရားအစံတရားမြင်းထဲမှာစုံကြည့်စုံလေးစုံလေးရေနဲ့လေနဲ့လေပဲနောက်ဆုံးပင်လယ်နဲ့ဓိပီဆိုတော့ပရိသတ်ရေထောင်ရတီရမရပြီမြုပ်ပြီမျောပြီသေဖို့ပဲရှိတယ်မဟုတ်လားအဆန်ကတော့လွန်ရတာတော့ပန်းတော့ဗျာတခါတခါဟိုဘဘာကြီးအထက်ပိုင်းအေယဝရီမှာမြစ်ကျင်းနေရှိတယ်မဟုတ်လားမြစ်ကကျင်းပြီးတော့ရေစည်းကသိမ့်တန်အဲ့ဒီမှာအဆန်တက်ရတော့တက်ခဲ့တယ်အဲ့ဒါကိုကြော်လိုက်ပြီဆိုလို့ကြီးဟိုအပေါ်လေးရောက်တော့ပြင်းချင်းလွန်တော့ဘာဖြစ်လဲရေကတိမ်သွားတယ်ဆန်သွားလေလေပြေးပြေးချင်းဘာဖြစ်လေလဲရေတိမ်လေလေပဲနောက်ဆုံးဟိုတောင်ထုပ်ပေါ်ရောက်သွားတော့ရေကိုမရှိတော့အဲ့ဒါကိုမမြင်ဘူးတဲ့အဆန်ဆိုတာပင်မနဲ့ကွာစုံမဲကောင်းပါတယ်မျောတာချာရပြီးရောပင်လေတဲ့ရောက်အကုန်သေုံမဲရှိတာဟုတ်လားအဲ့တော့လောကမှာလူအများစုကအစံလန်းကိုမကြိုက်ဘူးတဲ့ပရိသတ်ကြီးအစုံလန်းပဲကြိုက်တယ်အဲဒါကြောင့်လူဦးရေတွေများနေစေကာမို့နော်တန်းပြည်မှာ population ဘလောက်ပင်များနေစေကာမို့ educated ပညာတတ်ပုဂ္ဂိုလ်နေတာဟာဘာဖြစ်လို့လဲအရင်ကြီးအောင်ပြောရင်အစံလန်းမကြိုက်လို့ပေါ့ဗျာနည်းနည်းခိုက်ရိုက်ရင်ပြောရင်တော့အချောင်းကြိုက်လို့မတတ်တာပဲအဲဒါပတိသောတာဂာမိနေငါဘုရားရဲ့တရားကအစံသွားတဲ့တရားနိဗ္ဗုဏံအလုံးအလုံးနူးညံသိမ်မွေ့တဲ့တရားပရိသတ်ရဲ့ဘယ်လိုတရားလဲအလုံးနူးညံသိမ်မွေ့တဲ့တရားဓမ္မီရံနည်းနည်းရိခက်ခဲတဲ့တရားဒေါဋ္ဌသံမြင်နိုင်ခဲ့တဲ့တရားဂမ္ဘီရံဒုဒ္ဒသံအနုံအလုံးအလုံးအမှုမျိုးသဘောသိမ်မွေ့တဲ့တရားအဲ့ဒါကိုရာဂရတ္တနာတေခန္တီရာဂနဲ့တဆွဲတဲ့ပုဂ္ဂိုလ်တွေမမြင်ကြဘူးဓမ္မခန္တီနာအာဟုနာဝိဇာမှောင်ဖုံးနေတဲ့တ attva တွေလည်းပဲ
နာတခံဒီမမြင်နိုင်ကြဘူးယံလေဘဂဝါဘုရားရှင်သည်ဣမံဥဒနံဤကဲ့သို့သောဥဒံကိုဥဒနေသည်ပေါင်းစွာမသွေကျူးရဲ့နာမူခဲ့ကြလေသတည်းသင်တော့သင်ပေးခြင်းပါလေတဲ့စကလုံးနှလုံးနဲ့ပြောပို့ရှင်းတယ်ပညာရေးဆိုတာပြိတ္တရဲ့အစံတရားပါဗျာဘာတရားလဲအစံလန်းကိုလူတွေကကြိုက်မကြိုက်နိုင်ကြဘူးတဲ့စံလန်းဆိုတာပင်ပန်းတဲ့အစုံလန်းပဲကြိုက်ကြတယ်အဲဒါကြောင့်အစုံကြိုက်တဲ့လူတွေကတော့မြုပ်တယ်လဲမျောတယ်လဲသွားကြမှာနာဘုရားဟောဖြစ်မယ်မတင်ဘူးလို့ဒီလိုလေးတွေးနေတော့မှပရိသတ်ကြီးပြောဆိုသဟံပတိလာတာပါပဲနော်သဟံပတိရောက်လာပြီးတော့တရားတောင်းတဲ့ကိစ္စတွေခဏတာဘုရားရဲ့အတွေးကိုပရိသတ်ကိုဒီကနေ့ပြောပြတာအလွန်အထက်တန်းချပြီးတော့ကပ္ပအဆက်တန်းမီတဲ့ပညာရေးစနစ်တစ်ခုကိုတည်ဆောက်တော့မယ်ကြံလို့ရှိရဲ့ပရိသတ်ရဲ့သင်ကြားမဲ့အင်္ဂလိပ်လိုပြောရင်လန်နာပေါ့နော်သင်ကြားသူတွေညံ့ပြီဆိုလို့ရှိရင်ဘာစနစ်တင်နေဘယ်လိုပဲလုပ်လို့မရဘူးတဲ့ပရိသတ်ရဲ့စနစ်ကောင်းစေကာမူသင်ကြားသူတို့ညံ့ရင်သင်ကြားသူတွေကသိကောင်းနေပြီမဲ့လည်းပဲစနစ်ညံ့ရင်ပရိသတ်ရဲ့ဒါမရဘူးဒီနှစ်ခုဟန်ချက်ညီဖို့အရေးကြီးတာကိုမြတ်စွာဘုရားကအထုအထိတ်ဆရာနော်ဒါပေမဲ့သင်္ချမ်းမဲ့ပုဂ္ဂိုလ်တွေကဗောဓိပင်တပတ်လေလူကျင့်ကြီးပဲ49ရဲ့နေတာတယောက်ကမှသင်္ချမ်းလို့မပေါင်းရောက်ခဲ့ဘူးဒီလိုဖြစ်တယ်အဲဒီတော့သံပတိတရားတောင်းတာတွေသိပြီးသားတွေကြော်ချလိုက်ပြဿဘုရားလက်မလျှော့ပါနဲ့စိတ်ပြည့်ပြည့်ပါနဲ့ဟောတော်မူပါဘာဘာဘာတောင်းမှန်တာတွေအများကြီးပဲအဲတော့သံပတိတောင်းတဲ့အထက်မှာစလုံးလေးတစ်လုံးကပြဿဗျာဥပမာမျက်လုံးဆေးကူတဲ့ဆေးဆရာလို့ပေါ့ဗျာတဲ့အချို့မျက်လုံးတွေကလုံးဝကူးမရတဲ့မျက်လုံးတွေရှိတာအမှန်ပဲအဲ့လိုမျက်လုံးမျိုးတော့လဲခွဲစိတ်ကူးသခြင်းဖြင့်ပင်မယုံချင်းကုန်ယုံပစ္စည်းကုန်ယုံပဲမကူးပဲဒီတိုင်းထားပေါ့အချို့မျက်လုံးကတော့ဟလာတိမ်လေးပါလေးထုတ်လိုက်မယ်ဆိုလို့ရှိချင်း intra ocular lens တွေထည့်လိုက်ရင်မြင်သွားနိုင်တယ်ဒီလိုပုဂ္ဂိုလ်တွေလည်းရှိပါသေးတယ်။ဘုရားကိုယ်တော်မြတ်ကတော့ဈေးသမားကြီးနဲ့တူလို့စဉ်းစားပြီးတော့လူရွေးကူးရရပါတယ်။ဘာညာအလျှောက်ကောင်းတဲ့သံမတိဆိုတဲ့မြမာက။အေးဒါဆိုလို့ရှိရင်ငါဟောသေးတာပေါ့။ကတ္တနုကောအဟံပတမန္တမန္တေသေယံမသူစဟောရရင်ကောင်းမလဲဆိုရှားတယ်။ကြရဟုဒုက္ခရစီယကျင့်တော်ကကျင့်ပေါ်ကျင့်မဲ့ဖြစ်ခဲ့တဲ့ယသိနှစ်ယောက်ကိုတတိယအာလာရနဲ့ကာလာမအာလာရကာလာမအဲ့ဒါတယောက်ဥဒကရာမဗုဒ္ဓတယောက်ဒီနှစ်ယောက်အရင်ဟောရရင်ကောင်းမယ်ဇံရတဲ့ယသိကြီးတွေသူတို့ကညံဆိုခဏလေးနေမှာပဲဟောမယ်လို့ကြည့်လိုက်တော့မရှိဘူးနှစ်ယောက်စလုံးသေးကုန်ဟာအဲ့ဒါဆိုဒီနှစ်ယောက်ဟောမဖြစ်ရင်ဘယ်သူဟောကောင်းမလဲငါရေဘူးရေချမ်း၆နှစ်လုံးပြုစုလုပ်ကြည့်ကံလန်ငယ်တဲ့တပည့်၅ယောက်ရှိတဲ့အဘယ်ဒီယေရှုများတယ်သူတို့ကိုအရင်ဟောမယ်သူတို့ခုပဲမှာရှိသလဲကြည်လိုက်တော့မိုင်းတရား50လောက်ဝေးတယ်မိဂရာဝန်ရောက်ကဲပရိသတ်ရေ to educate the world เนาะလောကကိုပညာတတ်အောင်လုပ်ဖို့ to develop the world ကဘာကြီးကိုတွန်းပြင်ပေးဖို့ in knowledge body အသိဉာဏ်တွန်းပြင်ပေးဖို့လို့ရှာကြည့်တာအာပရိသတ်ရခက်ခဲလိုက်တာစိတ်ကြောင်းသားကလည်းဘာမှသိလို့မဖြစ်ခဲ့တကယ်သင်ဖြစ်မဲ့လူတတ်တွေကြည့်ပြန်တော့လေသေကုန်ပြန်ပြီတဲ့နှစ်ယောက်ဟုတ်လားအာလာရယသိနဲ့ဥဒကယသိသေကုန်ပြီတကယ်သင်နိုင်တဲ့ပုဂ္ဂိုလ်တွေနောက်တခါရှာပြန်တော့မိုင်းနေရ50လောက်ဝေးကြီးရောက်နေတယ်ဆိုတော့ကဲလေးပြန်နေသင်ဘောတွေဟလာမွန်တော်ကားတွေပါရီပါမအသုံးမပြုဘဲနဲ့သူရဲ့ကိုယ်ပိုင်တကိုးကိုတောင်းမအသုံးမပြုဘဲနဲ့အဲ့ဒီ၅ယောက်ကိုဟောဖို့သင်ပေးဖို့ဆိုဘုရားဘယ်လိုလုပ်လဲဖြည်းဖြည်းချင်းကောင်းချောင်းလျှောက်ကြွတယ်နော်အ
အဘိညာတကုတ်သုံးချကောင်းငင်ကနေသွားလိုက်ရင်သက်သက်သာသာနဲ့ဖြစ်မှခကြီးရောက်မှာအဲ့ဒါမဟုတ်ဘူးပရိသတ်ကြီးမြေပြင်ကနေခြေလျင်ကြွတာဝါမစောခင်၃ရက်လောက်အလိုရဘောရိပင်ကနေပြေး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 ကြွလိုက်တာပရိသတ်ကြီးလမ်းမှာတွေ့တဲ့အတွေ့အကြုံလေးတစ်ခုကိုပြောပြမှာဘောရိပင်နဲ့ဂယအဲ့ဒီကြားထဲမှာတောအုပ်တစ်ခုအဲ့ဒီတောအုပ်ထဲအရောက်မှာပရိသတ်ကြီးလူတစ်ယောက်သွားတွေ့တယ်အဲ့ဒီလူကအဝတ်လုံးဝမရှိဘူးတဲ့ဂျင်းခိုင်းတွေကဘုံကြီးတပါပရိသတ်သိပါတယ်ဒီလူရဲ့နာမည်ကိုဘယ်သူလဲဘယ်သူလဲဥပကနော်ဥပကဆိုတဲ့ဂျင်းဘုံကြီးတပါနဲ့လမ်းမှာတွေ့တယ်အဲ့တော့ဂျင်းဆိုတာတော့သိရလားဂျင်းဆိုတာပရိသတ်ကြီးဂျိနာဒီကနေလာတယ်ဂျိနာဒီဗမာလိုဘတ်တဲ့ဇိနာအတိဘေကအောင်မြင်သူလို့ပါတာပြန်ဘယ်လိုလဲဗျာအောင်မြင်သူဘာအောင်လဲဆိုတော့ကိလေသာကိုအောင်မြင်ပြီတဲ့အောင်ပြီညာစွာဘုရားရဲ့ပွဲတော်လည်းပဲဇီနာရှိတယ်မို့လားအဲ့တော့ဘုရားရဲ့ဇီနာကဘာအောင်တာလဲမန်ငါးပါအောင်တာဟိုကတော့ကိလေသာအောင်တဲ့အတိဘေကြီးတော့ပရိသတ်ကြီးသိကွာချမ်းမှုမရှိလပါဘူးသို့တော်တကယ်ဖြစ်ရကအရှင်းနဲ့အနောက်လိုကွာနေတယ်ညာစွာဘုရားတဲ့နှစ်30လောက်စောတယ်ဝေဒာလီကမွေးတယ်ကကြေတဲ့အငိမ့်သမကနေမွေးတဲ့လူတယောက်အဲဒီလူဟာကကြေတဲ့ရဲ့သားမို့လို့နာတပုဒ္ဒလို့ခေါ်ပါတယ်ကကြေတဲ့ရဲ့သားသူကအတွေးခေါ်သမတွေးတွေးနေတယ်ဘာတွေးသလဲဆို The world is a full of suffering ကဘာကြီးဒုက္ခတွေအပြည့်ပဲအဲ့ဒီဒုက္ခတွေဘယ်ကနေဘာကြောင့်ဖြစ်တယ်လဲလို့သူတွေးတော့ This suffering arises because of attachment body ။တဏှာစဉ်ကြောင့်ဒုက္ခဖြစ်တာ။ပြိဿကြီးဘာကြောင့်ဘာဖြစ်တာလဲ။အဲ့ဒီအတွေးကအဲ့ဒီအထိမှန်တယ်